တရားဟောတာတွေကိုရနာပြီစာသင်တိုင်းမှာစာပေတွေကိုတင်ယူတော့မယ့်ကိုရင်လေးရှင်ဥဒမသာရအားလုံးပဲမင်္ဂလာပါခင်ဗျာ Selly TV ရဲ့ Facebook နဲ့ YouTube Channel ကနေပြီးတော့ကြိုဆိုလိုက်ပါတယ်ခင်ဗျာ။တရားဟောကောင်းလို့ online ပေါ်မှာနေပဲကြီးလာခဲ့တဲ့ကိုရင်လေးရှင်ဥဒမသာရကတော့မြန်မာနိုင်ငံမှာသာမကထိုင်းနိုင်ငံအထိပါတရားဟောကြွားရသူပဲဖြစ်ပါတယ်။တက်ငယ်လေးနဲ့ပါရမီ2တွေရှိတာကြောင့်ကိုရင်လေးကိုထိုင်းရဲတွေကပါလက်အုပ်ချပြီးတော့ဂါရဝတ်ပြကြရပါတယ်။ထိုင်းနိုင်ငံမှာကိုရင်လေးကနေမွေခင်ရိတ်ခါပြင်းဆိုတဲ့တရားကိုဟောကြားခဲ့ပါတယ်။ကိုရင်လေးကတရားဟောလို့ရတဲ့အလူငွေကိုကျောင်းဆောက်လို့တဲ့နေရာမှာလူတန်းခဲ့ပါတယ်။ကိုရင်လေးကအရင်ကတော့ရန်ကုန်တိုင်းဒေသကြီးထန်းသမင်မြို့နယ်လသာကျောင်းတိုင်းမှာသတင်းသုံးခဲ့ပါတယ်။တရားဟောကောင်းတဲ့ကိုရင်လေးကိုလာပင်းတဲ့လူတွေလည်းရှိပါတယ်။ဒါပေမဲ့လောလောဆယ်မှာတော့အကြောင်းမျိုးမျိုးကြောင့်ကိုရင်လေးကတရားပွဲတွေကိုရနာထားရပါတယ်။ထန်းသမင်မြို့နယ်မှာကျင်းပါတယ်။စင်တာမဏီစာမေးပွဲမှာလည်းတမျိုးနယ်လုံးမှာကိုရင်လေးကပထမဆုရရှိခဲ့ပါတယ်။အခုတော့ပရိယတ်ဒီစာပေတွေကိုလေ့လာဖို့အတွက်ကိုရင်လေးကထန်းသမင်မြို့နယ်အောင်မြေပုံစံစာသင်တိုက်မှာစာပေတွေကိုသင်ယူတော့မှာဖြစ်ပါတယ်။ကိုရင်လေးကပါရမီ2တွေပါဝင်လာသူဖြစ်ပြီးတော့တရားဟောလဲကောင်းလာကြောင်းကြီးညိုသူတွေလည်းများပါတယ်။ကိုရင်လေးကစာသင်တိုက်မှာလည်းစာပေတွေလေ့လာခြင်းအကြောင်းကိုရင်လေးကိုအခမ်းအနားနဲ့အတူတွားရောက်အနှံပေးကြပါတယ်။ကိုရင်လေးကစာပေတွေကြက်မက်ရတာကိုသဘောကျနေဆိုင်သူပါ။အခုစာသင်တိုက်ကလည်းမိဘတွေရဲ့အိမ်နဲ့အရန်မိုးရတာကြောင့်ကိုရင်လေးရဲ့မိဘတွေလည်းအလွယ်တကူလာရောက်တွေ့နိုင်ပါတယ်။ကိုရင်လေးရဲ့မိဘတွေကသာသနာ့ဘောင်ဝင်စင်မှာတခါပီတိဖြစ်ခဲ့ရသလိုအခုခါမှာလည်းစာသင်တိုက်မှာစာပေတွေကိုလေ့လာတော့မှာဖြစ်လို့ပို့ပြီးတော့ပီတိဖြစ်ရပါတယ်။ကိုရင်လေးကသာသနာ့ဘောင်မှာပျော်သူဖြစ်ပြီးတော့ပရိယတ်သာသနာပရိပတ်သာသနာနဲ့ရက်ကိုအတတ်နိုင်ဆုံးစူးစမ်းအားထုတ်သွားမှာပါ။ကိုရင်လေးကလက်ရှိမှာအသက်16နှစ်အရွယ်ရှိနေပြီဖြစ်ပြီးတော့အတတ်ပညာကိုတော့9နှစ်အထိသင်ယူခဲ့ဘူးပါတယ်။16နှစ်ဆိုပေမဲ့လည်းခန္ဓာကိုယ်က3နှစ်သား4နှစ်သားအရွယ်လောက်သာရှိသူဖြစ်ပါတယ်။ဒါကြောင့်စာသင်တိုက်ကိုသွားမယ်ဆိုရင်အစီအမပြေမှာကိုအားလုံးကစိုးရင်ခဲ့ကြတာပါ။ဒါပေမဲ့ကိုရင်လေးကိုယ်တိုင်ကဆရာထက်တန်နေတာကြောင့်စာသင်တိုက်အထိရောက်လာခဲ့ပါတယ်။ကိုရင်လေးကညာရင်ညာသွေးကောင်းမှုသူဖြစ်ပြီးတော့တရားစာပေတွေကိုလည်းကျက်မှတ်နိုင်သူဖြစ်ပါတယ်။ကိုရင်လေးရဲ့မိဘတွေကိုသာသနာပြုပြီးတော့ကျေးဇူးဆက်တာကြောင့်မိဘတွေကလည်းဂုဏ်ယူနေရတာဖြစ်ပါတယ်။ကိုရင်လေးကအကိုဖြစ်သူရဲ့အိမ်တက်ပွဲကနေစပြီးတော့တရားဟောတတ်ခဲ့ပါတယ်။အစာပိုင်းမှာကြောက်ပေမဲ့လည်းနောက်ပိုင်းမှာတော့အဆင်ပြေသွားခဲ့ပါတယ်။ကိုရင်လေးရဲ့အဖေကအရင်ကအရက်တောက်ပါတယ်။အခုတော့ကိုရင်လေးကတရားဟောလိုက်သလိုကိုရင်လေးရဲ့အဖေကိုယ်တိုင်ကလည်းအရက်ဖြစ်နေတာကြောင့်အရက်လည်းပြတ်သွားခဲ့ပါပြီ။ကိုရင်လေးလိုတရားဟောကောင်းတဲ့သာသနာအာဏာကြီးကတရားစာပေတွေကိုလေ့လာတော့မှဖြစ်လို့ကြားရသူအပေါင်းကလည်းတာရုခေါ်နေကြပါတယ်။အပားတရားမှာတပားတောင်ပေါ်ထွက်ဖို့မလွယ်တဲ့ပါရမီရှင်လေးဖြစ်တာကြောင့်အားလုံးကဝမ်းသာနေကြပါတယ်။ကိုရင်လေးကသာသနာတော်ကိုအကျိုးပြုတဲ့ယဟန်တစ်ပါးဖြစ်ဂရင်းသုံးနေထိုင်သွားတော့မှဖြစ်ပြီးတော့လူလည်းမထွက်တော့ပါဘူး။ကိုရင်လေးရဲ့ဆန္ဒအတိုင်းသာသနာတော်ကိုအကျိုးပြုတဲ့ဓမ္မဂရိကယန္တပါဖြစ်လာပါစေလို့ဆန္ဒပြုလိုက်ပါတယ်။ကဲပါခင်ဗျာ။အဆုံးထိကြည့်ရှုအားပေးကြတဲ့ပရိသတ်တယောက်ချင်းစီတိုင်းကိုကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ။နောက်လဲစိတ်ဝင်စားဖို့ဆယ်လီသတင်းတွေကိုနေ့စဉ်တင်ဆက်ပေးတော့မှာဖြစ်လို့ကျွန်တော်တို့ရဲ့ဆယ်လီ TV Facebook နဲ့ YouTube Channel ကိုလည်းလိုက်ရန် Subscribe လေးနဲ့ Follow လေးလုပ်ပေးကြပါလို့တောင်းဆိုလိုက်ပါတယ်ခင်ဗျာ။